DPP တပိပိတပိတ်ကပြန်ကြိုးဆိုပါတယ်အခုကျွန်တော်တို့ဆွေးနွေးနေရတာကတော့မြန်မာဒီမိုကရေစီရှေ့ဆက်နိုင်မလားဆိုတာကိုကျွန်တော်တို့ဆွေးနွေးကြပါပါဖြစ်ပါတယ်အခုတတိယပိုင်းဖြစ်ပါတယ်ခင်ဗျအဲ့တော့ဆရာဦးတမောင်တန်းပဲကျွန်တော်ပြန်စကြပါတယ်ကျွန်တော်တို့ဒီမိုကရေစီကဘာမှပြီးမှာအခုဆယ်နှစ်တာကာလပေါ့လေတကယ်တမ်းကျတော့ဘာမှပြီးမှာဒီမိုကရေစီကဖစဖလာခင်မှာဆယ်နှစ်လောက်ရခဲ့ပူတာပေါ့ဆယ
damu jono lo gong zong ni ye kana ga ula zong pio dore gong zong ni suro a gong lo bara bo jono lo nengai ye paka gong zong ni le shime lena kai nare gong zong ni le shime tai nare ye jare ma shire democracy jin jin mu bo tui zong suni piro ma pi shanai ne sure jin jin puri ya a ne ni ala jono lo ye di ka pia tana ba pi mele sure hau jono suni se chima re kina di ka pia tana lo sita bo ya sita ye bora mi ka toro le ni nya yi ma le saka pio le mi lo jono ti mo na pi lo democracy အဲ့ဒါကိုပြောရင်းပါလဲစကားပြောတယ်လို့ထင်တယ်။ဒီခါမြောက်ပိုင်းကိစ္စမှာဖြစ်ခင်တိမီဒီယာတွေကိုတရားစွဲခဲ့တာတွေလွတ်လပ်စွာပြောဆိုခွင့်တွေကိုထိခိုက်အောင်ဆောင်ရွက်ခဲ့တာတွေကမှတ်မိတယ်လို့ပေါ့နော်။တက်ကခြေလက်တွေကိုပြီးတော့ညားရတယ်လို့ကျွန်တော်ထင်တယ်။အဲ့ဒီအချိန်မှာလဲတက်မတော်အောင်မှာပြောလို့ရတယ်ပြည်ထဲဝင်ကြီးဌာနရဲ့ဆောင်ရွက်ချက်တချို့ဒါတွေလဲတော်တော်များများ ပါတယ်လို့ကျွန်တော်ထင်တယ်လူလူကတော့ဘယ်သူတရားတယ်ဘယ်သူမတရားဘူးဘယ်သူကတိုင်းပြည်အတွက်တကယ်ကြည့်တယ်ဘယ်သူကကိုကျိုးစီးပွားကိုကြည့်ပြီးတိုင်းပြည်ကိုစကလုံးနဲ့ပဲလေးသံပြစ်နေတယ်ဆိုတာပြည်သူကတော့သိတယ်လို့ကျွန်တော်ထင်တယ်သို့တော်တယောက်ချင်းမှာဒီမိုကရေစီနဲ့ဆန်တဲ့ဒီခံချင်းတခြားသူရဲ့ပြောပိုင်ခွင့်ကိုလေးစားခြင်းအဲ့ဒီလုံးမဟုတ်ဘဲနဲ့မိမိနဲ့မတူလို့ရှိရင်ရန်လို့ချ
ਨੇ တက်မလို့ဆိုင်ရာအဖွဲ့အစည်းကပုံပြီးအဓိကကြတယ်။နောက်နိုင်ငံရေးပါတီပေါ့နော်။နိုင်ငံရေးပါတီတွေကလည်းမိမိတို့ရဲ့မှကျွန်တော်တို့ပြောနေတယ်ဒီမိုကရေစီနဲ့ဆက်နွယ်ပြီးလုပ်ခွင့်ရေးပေါ့။လုပ်ခွင့်ရေးတရားထွန်းကားလာအောင်ကျွန်တော်တို့ဘယ်လိုဆောင်ရွက်မလဲ။ဘယ်လိုလုပ်မလဲ။လွတ်တော်ပိုင်းကဘာလုပ်မလဲ။အစိုးရဘက်ကဘာလုပ်မလဲ။လူနေစုခွင့်ရေးကိုလေးစားတယ်။ဒါတိုင်းငါးတွေနဲ့
ပညာရေးဦးညှိထားတဲ့အစွန်ရဲ့ချက်တွေမှာပါတယ်ပညာရေးဦးညှိထားတဲ့အစွန်ရဲ့ချက်တွေမှာပါတယ်လူနည်းစုခွင့်ရေးကိုလေးစားခြင်းဆိုတာပါလဲဆိုတာကိုလက်တွေ့မိမိရဲ့နေသက်သက်ကအလုပ်တွေမှာဌာနတွေကအဓိပ္ပာယ်ဖွင့်ဆိုတာမရှိသေးဘူးဒါတွေကတဲ့သုံးတရားအရေးပါပါတယ်ဒါပေမဲ့အဓိကအကြဆုံးကတော့တတ်မလို့ပဲဟုတ်ကဲ့ဆရာအဓိကအရေးကြီးဆုံးကတော့တတ်မလို့လို့ပြောတာရောရှောက်ကြောင်းပဲဘယ်လ
ဒါပေမဲ့ covid အလွန်မှာစီးပွားရေးကတော်တော်ပြဿနာတက်လာနိုင်တယ်အဲ့ဒီအချိန်ကျရင်တော့ဤခံတဲ့အဆင့်မကပဲနဲ့နောက်ကျောင်းပြန်ကောင်းပြန်သွားနိုင်တယ်အဲ့လိုဆိုရင်နောက်ကျောင်းပြန်အောင်ဘယ်အင်အားစုတွေကလုပ်မလဲသို့တော့ကျွန်တော်ပထမပိုင်းမှာပြောခဲ့တဲ့ fake democratization နဲ့မှာပါပါတယ်ပထမ radical သဘောဆောင်တဲ့လူတို့အကုန်မဟုတ်ပါဘူးအဲ့ဒါလည်းသူတို့အပြစ်တင်လို့တော့မရဘူးမကျေနပ်ချက်တွေကြောင့်သူကခက်ကြမ်းတမ်းတုံ့ပြန်တယ်အဲ့လိုတုံ့ပြန်လိုက်ရင်သူ့နဲ့ကျန်းတဲ့အင်အားစုကကျန်းလိုက်ရင်ဝက်ပြတ်သွားလိုက်အချက်နောက်တစ်ခုကလက်နက်ကန်တိုက်ပွဲပြည်ဝင်စစ်ပြည်ဝင်စစ်ဒါရှင်လေးဆက်အနာရှင်စစ်တက်ဆိုးရှင်လေးဒါဒုတိယအချက်နံပါတ်3ကတော့ great power ရှင်ပြိုင်မှုဒါလည်းမနေ့တနေ့မှကြုံမှာပေါ့ဗျအမေရိကန်တန်ယုံနဲ့တရုတ်တန်ယုံနဲ့ရန်ဖြစ်နေတယ်ကျွန်တော်တွေ့နေနံပါတ်4ကတော့အစိုးရအကြီးကဲအစိုးရအကြီးကဲဆိုတဲ့နေရာမှာတမရဖြစ်နိုင်တယ်ဝန်ကြီးချုပ်ဖြစ်နိုင်တယ်ဘယင်လည်းဖြစ်ခြင်းဖြစ်နိုင်တယ်နောက်ဆုံးတစ်ခုကတော့တက်နယ်နိုင်ငံအကြီးကဲပေါင်းပြီးတော့အနာသိမ်းတာမျိုးလည်းရှိတတ်တယ်အဲ့ဗမာပြည်သမိုင်းနဲ့ပြန်ကြည့်ရင်လွယ်လွယ်ပြောရင်ဗမာပြည်မှာတက်အာဏာသိမ်းမှု3ချိန်ရှိတယ်ပြောနိုင်တယ်။ဒါပေမဲ့အတိအကျလိုက်ကြည့်ရင်1958နှစ်မျိုးကွဲနေ။အဲ့ဒီတုန်းကအေးဆောင်အစိုးရနဲ့နောက်ပိုင်းတပ်ပတော်အစိုးရအစစ်စစ်ပြောကြတာတော့ဒါအာဏာသိမ်းတာမဟုတ်ဘူးအာဏာလွယ်ပြောင်းတာ။အဲ့ဒီအတွက်သူတို့ကလည်းဥနုပေးစာနဲ့ပူကျုံနေဝင်ပေးစာတစ်စောင်းကိုတက်တည်ပြတယ်။ဒါတစ်ခု။ဒါဆိုရင်တော့ဥနုဆိုတဲ့နိုင်ငံတော်အကြီးအကဲနဲ့တက်တယ်တွဲအာဏာသိမ်းတယ်ဒုတိယတစ်ခုကတော့တတိစတိသားမှာပါတာအာနာသိန်းတာတက်တက်အဲ့တော့အဲ့ဒါကအဖြေဘာမှမသိဘူးနှစ်ခုပွဲနေ61ကတော့သေချာပေါ့အာနာသိန်းတာ
88 ana thain na ja lo doctor mon mon ga bu jou so mon lu lwe bi a ra ga ro ana thain na lo pyo lo bi ya ya tat ne nai ngan lo a ji ke ne paung bi lo ana thain na a ro jano a di ga pyo chin na ga ro covid a lon ma phit la nai ne a jet de ri a ri a jet de ri ya a mai pou mi lo phit ne mi bwa ri ta khu ja la yon ne mi thau ji tha taung ne mi bwa ri ya jano lo ma a mya Okay, Jesus de Mare, Xiao Jong here. Xiao Jong, we are so in the big gown at Chinese Joe Darabo. Who are most of your Nomabi democracy to Gubyong Ye, Pepio, Nomabi democracy, Duare, Kilama, Pepio, Gimare, Jatanaha, Balu, Yom, General Babilo, Tlau E, Kenyara, Balu, Seven, Two, Nine, General Bamanijale. Oh, did you check out General Divinity Jatanava? Divinity Jatana, Divinity Jatana, that's up because you know, Diga Jojanaro, Kenny Tambo. Diga, Town Shielu, Janon in a general Biogene, Tati at the Chicken of Biogen Agaro, not our Anaapati Bono, Anaapati, Lonely Kaini, Lohan, the Lucasari, no Chinka from Chinka Nibo, Tarin let the sign in the Lugano Ego, a general Yusara. A cool Alario, a chin, the Kaima Pinera Kesari, who a Shinama Pinera Kesari, not who a general figure at the Mara, who they think that Taka Sagere. ငင်းရဲ့ဖြစ်စဉ်ဒီနေ့ကာလမှာဘာတွေဖြစ်နေတယ်လဲဒီမိုးစီးချင်းနေတဲ့ပတ်သက်ရင်ကျွန်တော်ဂနေပတ်ဝန်းကျင်နိုင်ငံတွေကိုကြည့်ထိုင်းပဲကြည့်ကြည့်မလေးရှားပဲကြည့်ကြည့်ကျွန်တော်ထင်တယ်ကမ္ဘောဒီးယားပဲကြည့်ကြည့်အင်ဒိုနီးရှားပဲအကုန်လုံးကအဆုံးချင်းနေကမ္ဘာအနေထားလဲအဲ့ဒါအဲ့အခြေအနေမျိုးတိုက်ရိုက်တက်ရောက်မှုကျွန်တော်ခံနေရတယ်ကျွန်တော်အနေနဲ့တော့ဂနေအာနာပါတီပဲ
ကျွန်တော်ဆက်ယုံအောင်မယ်ဆိုတာကိုတည်တည်ချာချာတုတ်ကင်ထားစေခြင်းနဲ့ဟုတ်ကဲ့အဲ့တော့ဦးလာစောကျွန်တော်တို့အခုပြောနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှဘယ်လိုပြောချင်ပါလဲခင်ဗျကျွန်တော်တို့အဓိကပြောနေတာကကျွန်တော်တို့စိတ်မတိုးနိုင်တဲ့အဓိကပြဿနာဟာဘာလဲပေါ့ဒီကျွန်တော်တို့ကဒါဒီမိုကရေစီယဉ်ကျေးမှုလို့ပဲဘလောက်ပဲပြောကျွန်တော်တို့မှာဒါပရစ်ထရစ်ယဉ်ကျေးမှုအစဉ်အလာကအမွေဆိုးရရှိသေးတယ်ကျွန်တော်တို့စီမှာခေါင်းဆောင်ကိုကိုးွယ်တယ် personal cup ပဲတက်မတော်ထမ်းမှာတော့သူရဲ့ institution အရာတက်မတော်ဆိုမှာခေါင်းဆောင်ဆိုတာကအသွေးတစံတမိတ်မြောက်ကိုသူကဒီမိုကရေစီဘလောက်ပဲရှိတယ်ပြောအဲ့တော့တက်မတော်ရဲ့ key ခေါင်းဆောင်ဟာတိုင်းပြည်ရဲ့ခေါင်းဆောင်တစ်ပိုင်းဖြစ်နောက်တစ်ခါဒီဘက်ကအာနာယပါတီရဲ့ခေါင်းဆောင်ဟာလည်းတိုင်းပြည်ရဲ့ခေါင်းဆောင်ဖြစ်အဲ့တော့တိုင်းပြည်ရဲ့အနာဂတ်ဆုံးဖြတ်တာကခေါင်းဆောင်ပဲဒီခေါင်းဆောင်တွေကိုလူတို့ရဲ့သဘောထားလူတို့ရဲ့အမြင်ပညာရှင်တွေရဲ့အမြင်မီဒီယာကလာတဲ့တက်လာတဲ့အမြင်တွေကိုလေးစားတန်ဖိုးထားပြီးတော့တိုင်းပြည်ကိုဘယ်လိုလုပ်မလဲဆိုတဲ့ဟာကိုကျွန်တော်တွန်းအပ်ပါတယ်ကျေးဇူးတင်ပါတယ်ဆရာအဲ့တော့ကျွန်တော်ဒီဟာနဲ့တဆက်တည်းပဲပြောရင်းနဲ့မှညီကုန်းချုပ်ချင်တာပါကျွန်တော်တို့ဒီလိုလေးညီကုန်းချုပ်ချင်ပါတယ်ခင်ဗျအဲ့တော့ရွေးကောက်ပွဲအကြိုကာလရေပြီးတော့မှရွေးကောက်ပွဲပြီးကာလပေါ့လေကျွန်တော်တို့ဒီမိုကရေစီခရီးရှေ့ဆက်နိုင်ဖို့အတွက်ကျွန်တော်တို့ဘာတွေသတိထားဖို့လိုမလဲခေါင်းဆောင်တွေကဘာတွေသတိထားဖို့လိုမလဲပြည်သူတွေကဘာတွေသတိထားဖို့လိုမလဲဆိုတာနဲ့ပြောပြီးတော့မှကျွန်တော်ညီကုန်းချုပ်ချင်ပါတယ်ခင်ဗျဆရာဦးတင်မောင်တန်းကအစပြောပြပါခင်တပ်ပတော်ပါဝင်ပေါ့နော်နိုင်ငံရေးပါတီတွေတိုင်းပြည်ကိုခေါင်းဆောင်ချမဲ့လူတွေပေါ့နော်ကျွန်တော်တို့ကဒီမိုကရေစီနဲ့လူခွင့်ရေးကိုကြီးညာချက်တွေမှာလည်းအလေးထားတဲ့အကြောင်းပြောကြတယ်။အဲ့ဒါလက်တွေ့နေတဲ့ဘဝပေါ်မှာအတိတ်ပဲပါလေ။ဒါလေးကိုလူတွေချာချာလေးစဉ်းစားပြီးတော့ငါတို့စနစ်တွေကိုဘယ်လိုပြောင်းလဲ၊တည်ဆဲစနစ်တွေကိုဘယ်လိုပြောင်းလဲစဉ်းစားစစ်ချင်တယ်။တမတော်အနေနဲ့လည်းမိမိရဲ့နေတဲ့ဘဝပေါ်တွေမှာအဲ့ဒီရဲ့အတိတ်ပဲပါလေ။တို့တော်လဲမှာဆက်ဆံအိမ်မှာရောအဲ့ဒါပါတယ်။ဖွဲ့စည်းပုံမှာပြည်ပြောင်းတဲ့အိမ်မှာရောအဲ့ဒီအတိတ်ပဲပါတယ်။အလေးနဲ့လေးထားပြီးတော့ဒီလိုချာချာလေးစဉ်းစားလို့ရှိရင်တော့ခေါင်းဒါပေမဲ့နိုင်ငံရေးရဲ့သဘောသဘာဝကတော့အဲ့ဒီလိုသွားလိမ့်မယ်လို့ကျွန်တော်ထင်။အားကြိုင်မှုတွေနဲ့ပဲဆက်ပြီးသွားနိုင်လိမ့်ဦးမယ်လို့ထင်တယ်။ရေပူရအားဖြင့်တော့အဲ့ဒီလိုကူပြောင်းနိုင်ဖို့လည်းတလေခက်လေဦးမယ်လို့ကျွန်တော်ထင်တယ်။ဆရာဦးကျော်ဝင်းရောဘယ်လိုသဘောရပါလဲဆရာ။ခေါင်းဆောင်တဲ့လူထုဆိုလူထုမှာတော့တာဝန်မရှိဘူးဗျ။အဓိကခေါင်းဆောင်။ဒါပေမဲ့ခေါင်းဆောင်ဆိုတဲ့နေရာမှာအာဏာရပါတီတခုတည်းတော့ပြောလို့မရဘူး။ပမာပြည့်ထူးကြတဲ့အခြေအနေကအာဏာရပါတီနဲ့တက်သူတို့မှာပို့ပြီးတော့တာဝန်ရှိလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဒီနေရာမှာနောက်ဆုံးအနေနဲ့ပြောဖို့ကတော့ကျွန်တော်တို့မှာရှေ့သွားသင်ခန်းစာရှိ။အဲ့ဒါအခုကျွန်တော်တို့ကြုံနေရတဲ့ကိုဗစ်နဲ့လည်းဆိုင်တယ်။အဲ့ဒါ2004ခုနှစ်လောက်က
ဖြစ်လိုက်တဲ့ tsunami ကိစ္စအဲ့ဒီ tsunami ကိစ္စဖြစ်တော့တီတိလင်္ကာမှာအစိုးရနဲ့လက်နက်ကင်တက်တယ်နှစ်ခုပေါင်းပြီးတော့ဒီကက်ဘေးကိုကာဝတ်တားစီကိုကြိုးစားကြတာရှိဗမာပြည်လက်ခုတိုင်းမျိုးတွေလုပ်ဒါပေမဲ့တစ်ဖက်နဲ့တစ်ဖက်ကစစ်နိုင်တိုက်ရေးအိမ်မက်တွေကိုသိမ့်မစွန့်လွတ်နိုင်တဲ့အတွက်ကက်ဘေးကိုလည်းဟုတ်တိမတိမကြော်နိုင်ပြီးတော့ပြည်ဝင်စစ်လက်ဆက်ဖြစ်တယ်နောက်တစ်ခုကအင်ဒိုနီးရှားအင်ဒိုနီးရှားအစိုးရနဲ့အာချီလက်နက်ကိုင်သူလည်းပူးပေါင်းပြီးဆောင်ရွက်ဖူးတယ်။နှစ်ဖက်ပြည်တွင်းစစ်ရဲစဲရေးတီဦးတည်ချက်သွားတဲ့အတွက်ကက်ဘေးလည်းကောင်းကောင်းကျော်နိုင်တယ်။တိုင်းပြည်တစ်ခုလုံးရဲ့အချင်းတွေလည်းပြောင်းလဲသွားတယ်။အဲ့ဒီတော့အချင်းချင်းခြားတာနှစ်တဲ့နှစ်ပေါင်း80ကျော်တဲ့ဒီသမိုင်းကြီးကိုဆက်ကြအောင်မလား။ဒါမှမဟုတ်ဒါကိုရတန်းကရက်ပြီးတော့နိုင်ငံတည်ဆောက်ရေးကိုပူးပေါင်းဆောင်ရွက်ကြမယ်။အဲ့ဒါတော့ကျွန်တော်တို့အဖြေပေးဖို့လူဒုကပေးစရာမလိုပါဘူးလူဒုကတော့ဒီဆန္ဒတွေရှိနေတာပါအရေးကြီးတာကတော့အနာယပါတီနဲ့တက်နော်သူတို့ကိုကျွန်တော်ပြောရတာဒါပါလေဟုတ်ကဲ့ဥအောင်မှုဆိုကျွန်တော်တို့နေကုန်းကျုပ်ပြောပေးပါခင်ဗျအကတိဖြစ်နေတဲ့စစ်တွေကိုအမြန်ဆုံးရပ်ပါလို့ကျွန်တော်အနေနဲ့တော့တပ်မတော်ကောင်းဆောင်တွေကိုခဏအစိုးရကောင်းဆောင်တွေကိုအဲ့ကျွန်တော်ပြောခြင်းနဲ့အဲ့အခြေအနေတွေမရှိဘဲနဲ့ဆိုရင်ကျွန်တော်တို့ရေကောက်ွယ်လဲပြဿနာရှိတယ်။တပြိုင်တည်းထဲမှာလဲကျွန်တော်တို့ရဲ့ဒီမိုကရေစီခြေကိုဆက်သွားဖို့ဆိုတာလဲပဲအရန်ကိုပြဿနာကျွန်တော်နေနဲ့ပြောချင်တယ်ထပ်ပြောချင်တယ်ခဏတိုင်းဒီမှာဖြစ်နေတဲ့ပြည်ရင်းစစ်ကိုအများဆုံးရက်ကြပါလို့မေတ္တာရက်ခံချင်တယ်ဘယ်လိုပါဗျာဟုတ်ကဲ့ဦးလာစောကိုအောင်မိုးစောနဲ့တူပါတယ်ကျွန်တော်တို့ဒီပြည်ရင်းစစ်ပြဿနာကိုတော့ကျွန်တော်တို့ပြတ်ပြတ်သားသားရှင်းရမယ်နော်ပြတ်ပြတ်သားရှင်းမယ်အဲ့တော့ဒီ predictions ရှိသမျှကျွန်တော်တို့စစ်ပေါင်ကကျယ်လီချင်းကျလာမယ်ဆက်အနာရှင်စနစ်ရဲ့အတွက်ဒီကံဒီကံလေးတွေအများအားပံ့ပိုးပေးနေလိမ့်မယ်ဒီဘက်တိုင်းရင်းသားလူထုကလည်း radical ဆန်လာလိမ့်မယ်အဲ့တော့အဲ့ radical ဆန်တာကိုတံပြန်လုပ်မယ်ဆိုရင် liberalize လုပ်ပေးရမယ်အဲ့တော့ဒီသားတကူက liberal radical ဆန်လာပြီလားငါတို့အစိုးရဘက်မှာအယုံကြည်မဲ့လာပြီလားတမတော်ကိုမုန်းလာပြီလားဆိုတဲ့ပဓာတိုင်ကိုတော့ကောင်းဆောင်တွေကကြည့်နေဖို့လိုတယ်အဲ့တော့ဒီအဲ့ဒီ radical ဆန်လာတာကိုချဖို့အတွက်ဘယ်လိုနည်းနဲ့ချမလဲဆိုတာကိုစဉ်းစားမယ်ငါတို့လုတ်တာမှန်တယ်ငါတို့အကျိုးစီးပွားငါတို့ပါတီရဲ့အကျိုးစီးပွားအမျိုးသားအကျိုးစီးပွားတဲ့တထက်တည်းကြရတယ်ဆိုတော့နိုင်ငံရဲ့အမြင်ငါတို့ပါတီအာဏာရလို့ငါတို့ပါတီမဲနိုင်မယ်ဆိုရင်ဒီတိုင်းဒီကောင်းသွားမယ်ဆိုတော့အမြင်မျိုးဟာဗမာပြည်နိုင်ငံမှာလက်ပြတ်မကြပါဘူးဒီရွေးကောက်ပွဲအဖြစ်ထက်နိုင်ငံရဲ့အဖြစ်ကိုကျွန်တော်ကပူပြီးမျှော်လင့်ပါဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်နောက်ဆုံးကတော့ကတ်တွန်းဆရာကိုအလှည့်ပေးဖို့ဖြစ်ပါတယ်ဆရာလို့ပြောတဲ့အတိုင်းပါပဲဒါလှုပ်ဆောင်ချက်အကုန်လုံးကထီမိုးပြီးတော့ရေလောင်းတဲ့ပုံလေးပါကျွန်တော်တို့ဒီစစ်တမ်းဖို့အတွက်အပြစ်မှလည်းမိုးတွေတော့ရွာနေပါတယ်ဒါပေမဲ့အကုန်လုံးကခုအထီးရောင်စုံလေးတွေနဲ့မိုးပြီးတော့ရေလောင်းနေတဲ့ကျွန်တော်တားပြည်လေးကအဖင်လေးလို့ကျွန်တော်ဆွဲထားလာပါဆရာကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တာကတော့မြန်မာဒီမိုကရေစီဆက်လက်ရှင်သန်နိုင်မလားဆိုတာကိုကျွန်တော်တို့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်တက်ရောက်ဆွေးနွေးပေးကြတဲ့အဓိကဆွေးနွေးသူတွေကျေးဇူးတင်ပါတယ်ဦးအောင်မှုစောဆရာဦးကျော်ဝင်းဦးလာစောဆရာဦးတင်မောင်တန်းအားလုံးကျေးဇူးတင်ပါတယ်ခင်ဗျ